ရခိုင်ပြည်နယ်မြင်းပြမြို့နယ်ကန်းဒီရွာအနီးရှိတိုင်းမဟုကူခေါ်အမှတ်9တပ်မတော်တပ်မြင့်၄ကျင်းချောင်းကိုရခိုင်တပ်တော်အေအေကတိုက်ခိုက်